မော်မီနယ်မှာတတိပုဂ္ဂလကိုယ်စားလှယ်လောင်းမြားပါဝင်နိုင်ငံရေးပါတီစစ်တုံးကမှကိုယ်စားလှယ်လောင်း300တုံးရာ301ရွေးချယ်ခံသွားမှာဖြစ်ကြောင်းမော်မီနယ်ရွေးကောက်ပွဲကော်မရှင်ဖွဲ့ခွဲထံမှသိရပါတယ်မော်မီနယ်ရွေးကောက်ပွဲကော်မရှင်ဖွဲ့ခွဲကြွေးမှုဦးဟိန်လင်းထက်ကလက်ရှိဝင်ရောက်ရွေးချယ်ခံမဲ့လူစင်းရဲ့ပတ်သက်ပြီးအခုလိုပဲပြောပါတယ်အခုကခရိုင်ဒီမှာမိရင်းပင်သွင်းတဲ
ူနဲ့ပြည်နယ်လွှတ်တော်138ဦးတင်သွင်းတာဖြစ်ပါတယ်စုပေါင်း182ဦးတင်သွင်းတဲ့အချိန်မှာကျွန်တော်မျိုးသားလွှတ်တော်2ဦးဒါပြန်လည်ရုပ်သိမ်းပါတယ်ပြည်နယ်လွှတ်တော်က2ဦးပြန်လည်ရုပ်သိမ်းတဲ့အတွက်ကြောင့်ကျွန်တော်တို့ပြည်သူလွှတ်တော်မျိုးသားလွှတ်တော်နဲ့ပြည်နယ်လွှတ်တော်မှာ280ဒါဒီစဉ်တင်သွင်းတာဖြစ်ပါတယ်ဒါကြောင့်မုံမီနယ်တစ်ခုလုံးမှာတိုင်းရင်းသားပါလွှတ်တော်3ရက်ကျွန်တော်တို့အားလုံးပေါင်း303ဦးအမည်စင်းတင်သွင်းခဲ့တာဖြစ်ပါတယ်ကိုစလေလောင်းမြရဲ့အမည်စင်းတင်သွင်းလာများအားဩဂုတ17ရက်နေ့မှဩဂုတ18ရက်နေ့ထိစီစစ်ဆောင်ရွက်သွားမှာဖြစ်ကပြည်내ရွေးကောက်ပွဲကော်မရှင်ရုံးမှာတိုင်းသားလူမျိုးကိုစလေလောင်းမြအားစီစစ်သွားမှာဖြစ်ပြီးခရိုင်ကော်မရှင်ရုံးမှာလည်းပြည်သူ့လွတ်တော်မျိုးသားလွတ်တော်နဲ့ပြည်내လွတ်တော်ကိုစလေလောင်းမြရဲ့အမည်စင်းတင်သွင်းလာများကိုစီစစ်သွားမှာဖြစ်ကြောင်းဦးဟိန်လင်းထက်ကဆိုပါတယ်2020ပြည်내ထွေထွေရွေးကောက်ပွဲအတွက်မွန်ပြည်နယ်မှာညီညွတ်သောဒီမိုကရက်တစ်ပါတီ UDP ညီညွတ်သောတိုင်းရင်းသားလူမျိုးများဒီမိုကရက်တစ်ပါတီပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီပအုပ်အမျိုးသားဖွဲ့ချုပ် PNO ပါတီမွန်ညီညွတ်ရေးပါတီကရင်ပြည်သူ့ပါတီဗမာပြည်သူ့ပါတီပြည်ထောင်စုအကျိုးဆောင်ပါတီပြည်သူ့ရှေ့ဆောင်ပါတီ PPP အမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီပြည်သူ့ပါတီနဲ့88မျိုးဆက်ဒီမိုကရေစီပါတီတို့မှကိုယ်စားလှယ်လောင်း292ဦးနဲ့တတိပုဂ္ဂလကိုယ်စားလှယ်လောင်း12ဦးဝင်ရောက်ရှင်ပြိုင်ရွေးချယ်ခံသွားမှာဖြစ်ကြောင်းပြည်내ကော်မရှင်ဖွဲ့ခွဲရုံးထံမှသိရပါတယ်